ပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ August 12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊ဒိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.8 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့ကြောင်မဲခရိုင်တီဘောမြို့နယ်ထဲမှာတိုက်ပွဲတွေဆက်ပြီးပြင်းထန်နေပါတယ်။ချင်းပြည်နယ်မတူပီမြို့ရဲကိုစစ်ဘေးရှောင်တွေနည်းနည်းချင်းပြန်ပြီးတော့ဝင်ရောက်လာပြီလို့ပြောပါတယ်။သတင်းလွှာတွေထဲမှာတော့ကချင်လွတ်လပ်ရေးအဖွဲ့ KIO ထိန်းချုပ်နယ်မြေအတွင်းမှာရှိတဲ့ပြည်သူတွေကလေကြောင်းတိုက်ခိုက်မှုတွေကိုဘာကြောင့်စိုးရိမ်နေတာလဲ။မိုးပြဲရေကာတာဖောက်ချတဲ့အတွက်ရေဘေးတိမ်းရှောင်နေရတဲ့ GNPP ကစစ်ဘေးရှောင်တွေဘလို့ပြဿနာတွေတွေ့ကြုံနေကြရပါသလဲဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မှာဖမ်းဆီးရမိထားတဲ့စစ်တုံပန်းဟာလက်တလောပြည်သူစစ်မှုထမ်းဥပဒေအရတင်နန်းတက်ရောက်ခဲ့ရတဲ့စစ်သားအသစ်ဖြစ်တဲ့ဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကျမ်းပြည်မြောက်ပိုင်းကြောက်မဲခရိုင်ဒီဘောမျိုးစစ်ကောင်စီတပ်စခန်းတွေကိုတောင်မျိုးတလူမျိုးရေးတပ်မတော် TNL နဲ့ပူးပေါင်းတပ်တို့ဝင်ရောက်တိုက်ခိုက်နေပြီဖြစ်ပြီးတော့တိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်ခလျာ23မှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီကဝိုင်ထွက်မျိုးစာတိုက်လေရင်တွေနဲ့တိုက်ခိုက်နေတယ်လို့လည်းပြောပါတယ်ဒီဘောမျိုးဝင်းကျင်မှာဩဂုတ်လ9ရက်နေ့ကစတင်ပြီးတော့တိုက်ပွဲစတင်ဖြစ်ပွားလာပြီးမြို့ပေါ်ထိတိုက်ပွဲပြင်းထန်လာနေတာဖြစ်ပါတယ်ပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့မှာတော့တီဘောမြို့နယ်ညောင်ပင်ကုန်းအချင်းထောင်တိုက်ပွဲဖြစ်ပွားခဲ့ပြီးအချင်းသားတွေလူမြောက်သွားခဲ့ပါတယ်။တီဘောမြို့မှာစစ်တေတာကုတ်ကဲမှုဌာနချုပ်စကခတ်တလက်အောက်ခံခမရ9393534နဲ့ခလျာ23ရွှေချေစိုက်ထားပြီးမြို့နယ်6ခုအနက်ကြောက်မဲနောင်ချိုနံတူမိုင်းလုံးနဲ့မိုင်းငေါ်မြို့တွေကို TNL ကသိမ်းပိုက်ထားပြီးဖြစ်ပါတယ်။ချင်းပြည်နယ်မတူပီမြို့တွင်ကိုစစ်ဘေးရှောင်တွေနည်းနည်းချင်းပြန်ပြီးတော့ဝင်ရောက်လာပြီလို့ CDF မတူပီတပ်မဟာတပ်တော်ဝင်ရှိသူကပြောပါရယ်မတူပီမြို့အတွင်ပြည်သူတွေနေထိုင်နိုင်ဖို့လိုအပ်ချက်လုပ်ငန်းတွေဆောင်ရွက်ပြီးပြီဖြစ်လို့ပြည်သူတွေမကြခင်မှာဝင်ရောက်နေထိုင်နိုင်ပြီဖြစ်ကြောင်းဩဂတ်စ်လ10ရက်နေ့ကမတူပီမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကအတိအပေးထုတ်ပြန်ထားတာရှိပါရယ်မတူပီမြို့အတွင်လိုအပ်နေတဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာလုပ်ငန်းတွေမြို့တွင်တန့်ရှင်းရေးလုပ်ငန်းတွေနဲ့ရေရရှိရေးအတွက်လုပ်ငန်းတွေကိုမတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဆောင်ရွက်ပြီးပြီဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။လက်ရှိမြေပြင်မှာရက်ကြီးတာဝန်ရှိသူတွေနဲ့အချိန်လန်းကြောင်းတွေပြောပြီးသားဖြစ်လို့မတူပီမြို့ကိုတတ်မှတ်ချိန်တတ်မှတ်တဲ့နေရာကနေဝင်လာလို့ရပြီလို့ဆိုပါတယ်။ CDF မတူပီတပ်မဟာတပ်ပါဝင်တဲ့ချင်းညီနောင်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့ကမတူပီမြို့အတွင်းကစစ်ကောင်စီရဲ့တပ်စခန်းတွေအားလုံးကိုဇွန်လ29ရက်နေ့ကအပိသက်သိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းတောင်ကြီးခရိုင်မှာစီမုတ်ထမ်းဖို့အတွက်ဆိုပြီးတော့ငွေကြက်၄တင်းအထိကောက်ခံနေတယ်လို့သိရပါတယ်။ညောင်ရှေမြို့နယ်နမ်းပါမြို့ကျေးရွာတချို့မှာစီမုတ်ထမ်းဖို့အကြောင်းပြချက်နဲ့ပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကငွေကြက်၃တင်းခွဲကနေ၄တင်းအထိကောက်ခံနေတယ်လို့လည်းတရားခဏတွေကပြောပါတယ်။ကောက်ခံတဲ့ငွေထည့်ဝင်ခြင်းမရှိဘူးဆိုရင်တက်ဆိုင်ရာတွေကိုတိုင်ကြားမယ်လို့ကျေးရွာအုပ်ချုပ်ရေးမှူးကချင်းချောက်နေတယ်လို့လည်းပြောပါတယ်။လက်ရှိနိုင်ငံတော်လုံးစစ်ကောင်စီနဲ့တော်လှန်ရေးတပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်စစ်ကောင်စီတပ်ဖွဲ့ရင်အားပြုံးတင်းနေပြီးလိုအပ်ချက်တွေကိုဖြစ်တင်းဖို့အတွက်စစ်မှုထမ်းဥပဒေထုတ်ပြန်ခဲ့တဲ့နောက်ပိုင်းနေရာအနှံ့မှာစစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ပြဿနာတွေများစွာဖြစ်ပေါ်နေတာဖြစ်ပါတယ်ရခိုင်ပြည်တောင်ကုန်းမြို့နယ်မှာအရက်ဖြူအစီဖျော်ဆက်တောက်သုံးမှုကြောင့်ဒေသခံ၄ယောက်အဆိပ်သင့်ပြီးတော့တေဆုံးခဲ့ပါတယ်။ဒီလိုအရက်အစီကိုဖျော်ဆက်တောက်သုံးလို့တေတာမဖြစ်နိုင်ဘူးဆိုပြီးစမ်းသက်တောက်ကြည့်ရာကနေလည်းအရက်ဖြူရောင်းချတဲ့သူပါတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။တေဆုံးသွားတဲ့ဦးမမောင်ကြီးဟာငကူကအရက်မတောက်သူဖြစ်ပေမဲ့လူ၄ယောက်တေဆုံးမှုဖြစ်စဉ်ဟာအရက်ဖြူအစီကြောင့်မဖြစ်နိုင်ဘူးဆိုပြီးကိုရိုင်းစမ်းသက်တောက်300ကနေတေဆုံးသွားခဲ့တာပဲဖြစ်ပါတယ်။သူဟာဩဂတ်စ်လ10ရက်နေ့ကသူရောင်းချနေတဲ့ BE အရက်ဖြူအစီကိုဖျော်ဆက်ပြီးတော့3ခွက်တိတိတောက်သုံးခဲ့ပြန်နောက်ဩဂတ်စ်လ17ရက်နေ့မှာအစိပ်သင့်ပြီးတန်ကုန်းစေယုံကြီးမှာတေဆုံးသွားတာပဲဖြစ်ပါတယ်။ရခိုင်မှာစစ်ရေးအခြေအနေတွေပြင်းထန်နေရာအရက်ဖြူအစီတဲ့တေဆုံးနိုင်တဲ့အစိပ်ကိုရည်ရွယ်ချက်ရှိရှိထည့်ထားတာတွေဖြစ်နိုင်တဲ့အတွက်တေချာဆန်းစစ်ဖို့လိုအပ်နေပြီလို့ဒေသခံတွေကပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ဗမော်မြို့အနီးမိုးမောင်မှာတိုက်ပွဲပြင်းထန်နေသေးတဲ့အတွက် KAO ထိန်းချုပ်နယ်မြေထဲမှာရှိနေတဲ့ပြည်သူတွေလေကြောင်းအန္တရာယ်ကိုစိုးရိမ်နေတယ်လို့ဆိုကြပါတယ်ကချင်သတင်းဌာနကလူထွေကသတင်းပေးပို့ထားပါတယ်ပမောခရိုင်မိုးမောင်မြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KAO တပ်တွေကြားတိုက်ပွဲပြင်းထန်နေဆဲဖြစ်တာကြောင့်KAO ထိန်းချုပ်နယ်မြေထဲမှာရှိတဲ့ကချင်ပြည်သူတွေလေကြောင်းအန္တရာယ်စိုးရိမ်နေရကြတယ်လို့ပြောပါရယ်မိုးမောက်တက်ခမရ430တရင်မှာစစ်တပ်နဲ့ KAO တကြော့ပြန်တိုက်ပွဲဖြစ်ပေါ်နေတာရက်ပေါင်း20ကြာမြင့်လာပြီးတော့တစ်ဖက်မှာစစ်တပ်ကလေကြောင်းအတိတ်ကအတုံးပြုပြီးတိုက်ခိုက်နေတာဖြစ်ပါတယ်စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပေါ်နေတဲ့နေရာတင်မဟုတ်ပဲတိုက်ပွဲမရှိတဲ့ခြေရွာတွေကိုလည်းအကြောင်းမဲ့ဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်နေတာဖြစ်ပါတယ်ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ည12နာရီဝန်းကျင်လောက်မှာလေဆာမြို့အနီးရှိမုံလိုက်ခက်မိုက်ဆောက်ပါမြို့တစ်ကုန်းလောနေရာတွေမှာတပြိုင်နက်ဘုံကျဲတိုက်ခိုက်သွားတာဖြစ်ပါတယ်ဒါကြောင့် KAO တိန့်ချုံနေမြေလေဆာမြို့နဲ့အနီးဆုံးနေရာမှာရှိကြတဲ့ဒေတာခံပြည်သူတွေဟာစစ်တပ်ကလေကြောင်းနဲ့တာအ धिक အတုံးပြုတိုက်ခိုက်နေတဲ့အတွက်လေကြောင်းအန္တရာယ်ကိုစိုးရိမ်နေရကြတယ်လို့မုံလိုက်ခက်ဒေတာခံအမျိုးသားတဦးက KNG ကိုပြောပါဗျာ။ဘုံနီတက်ခက်ဖြစ်စားရငိုရမစားဖြစ်အန်ကျေတိုက်ဖြစ်နဲ့မွေနာတော့နေနဲ့ဆက်တံကပါစစ်တပ်ကအဓိကလေရင်နဲ့တာဥတီတိုက်ခိုက်နေတာဖြစ်တဲ့အတွက်လေကြောင်းရံကိုစိုးရင်နေရတာပေါ့အရင်ကလိုလက်နဲ့ကြည့်ပစ်ခတ်တာတို့ကစိုးရင်စရာမရှိတော့ပဲလေကြောင်းတာကြောက်နေရတယ်တာဝန်ရှိတဲ့ခေဝအနေနဲ့တော့ဘလို့တင်းရှောင်နေထိုင်ကြဖို့ပြောဆိုတာမျိုးမရှိသေးဘူးဒါပေမဲ့ညအိပ်ပျော်နေတဲ့အချိန်ဘာဖြစ်လာမလဲဆိုပြီးတွေးကြောက်နေကြတာပေါ့လက်နေနာဝရင်သူနဲ့ရတဲ့နာရုပ်အဲ့တန်တော့ဘလို့ပါရှက်ငါလည်းရဲ့အဲဒိုင်တော့ဖြန့်ချင်းနှုံးချော်နေတော့ဒါဆောင်တော့ငါဒါကြောင့်လက်ရှိမုံမောက်တိုက်ပွဲဆက်လက်ရှိနေတူ၍လေကြောင်းအန္တရာယ်ကစိုးရိမ်နေရကြတယ်လို့မုံလိုက်ခက်ဒေတာခန်အမျိုးသားတူကဆက်ပြောပါတယ်လော့ဘန်မောမကြန်ချာအဲ့ချာငါရံကအန်ချေနှုံးချော်တဲ့ပြင်လည်းကအဲ့ဒါဘကလုံးပတာနာအန်ချေနှုံးချော်ဒီကစင်ကြားရာလမ်းကတောင်ရံတော့လည်းနာတဲ့ဘုံမမှုမောက်တိုက်ပွဲဖြစ်နေတူရတော့လိုင်စာပတ်ဝန်းကျင်မှာရှိကြတဲ့ပြည်သူတွေကစိုးရင်ပြီးကြောက်ရတယ်ဖြစ်နေတဲ့ပြဿနာကအခုဒီလတွေထဲမှာမိုးရင်းကာလဆိုတော့ကတုတ်ချင်းတွေလည်းတိတ်တူဖို့အဆင်မပြေဘူးတချို့ကတော့ကြိုတင်ကာကွယ်ဖို့လုပ်နေကြတာပါပဲကောက်ကပ်ဒီကတ်ခတ်တဲ့ဟဲ့ကောက်နမ်တူဒုတ်ဆာလိုရနာစင်ကြတာငါအလံဆန်တင်နာဆန်ကြတဲ့ခုနာမုံတာဆန်စစ်ကောင်စီတပ်ဟာဗျူဟာမြောက်တပ်စခန်းတွေကိုလက်လွတ်လက်ရပြီးတဲ့နောက်လေကြောင်းလိုင်းတစ်ခုကိုတည်းအကြီးကအတုံးပြုပြီးခြေရွာနဲ့ဆေးရုံဖျားကြောင်းနေရာတွေကိုပြစ်မှတ်ထားပြီးပြစ်ခတ်နေတာလည်းဖြစ်တယ်လို့KAO တည်င်းနဲ့ပြန်ကြားရေးတာဝန်ခံဘိုမူကြီးနှုတ်ဘူးကပြောပါတယ်လက်ရှိစစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားနေတဲ့မိုးမောက်မှာနေ့တိုင်းလိုလိုကြက်လေရင်3စီးနဲ့4စီးကြားမှာပုံမှန်လာရောက်ပြစ်ခတ်နေတာဖြစ်ပြီးတချို့တိုက်ပွဲပြင်းထန်နေတဲ့နေ့တွေဆို3ချိန်လောက်အထိလာရောက်ပြစ်ခတ်နေတာလည်းရှိနေတယ်လို့ KIA ရှေ့တန်းတင်းအရင်မြစ်ကပြောပါတယ်မိုးပြဲရေကာတာဖောက်ချပရင်နာမတန့်ရှင်းတဲ့ရေကိုတုံးဆွဲနေရတဲ့မိုးပြဲစစ်ဘေးရှောင်တွေဝမ်းပြက်ဝမ်းလျှောနဲ့အရေးပြားရရံမှုတွေဖြစ်နေကြတယ်လို့ဆိုပါတယ်။ကနရာဝတီ Time ကမော်လေးမြာကသတင်းပေးပို့ထားပါတယ်။ရေဘေးတိမ်းရှောင်နေရတဲ့မိုးပြဲစစ်ဘေးရှောင်ပြည်သူတွေဟာမတန့်ရှင်းတဲ့ရေကိုတုံးဆွဲနေရပြီးလက်ရှိမှာတော့ဝမ်းပြက်ဝမ်းလျှောနဲ့အရေးပြားရရံမှုတွေဖြစ်ပွားနေတယ်လို့ဆွတ်ရှောင်ရေးကူညီဆောင်ရွက်သူကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကနေပြီးဇွန်လအတွင်းကမိုးပြဲရေကာတာရေဖောက်ချခဲ့တာပါတင်းရှောင်ဖို့နေရာမရှိတဲ့ဆစ်ရှောင်တွေဟာစပားဆိုင်ခင်းအနီးမှာနေထိုင်ကြပြီးရရှိတဲ့ရေကိုသာအသုံးပြုနေရတာကြောင့်စစ်ဘေးရှောင်10ဦးနဲ့9ဦးမှာရာရာမှုတွေဖြစ်နေတယ်လို့ဆစ်ရှောင်ရေးကူညီဆောင်ရွက်နေတဲ့ထွန်းမြန်မာဖောင်ဒေးရှင်းအဖွဲ့ဝင်တဦးကကန်နော်ရီထိုင်းကိုပြောပါတယ်
သူတို့ကစဘာခင်းနေရရေကိုချိုးရင်လဲစဘာတွေကရေမြုပ်တာကြတော့အဲစဘာခင်းမဲ့စဘာခင်းနဲ့ဒီရေတွေနဲ့ထိတာကြပြီးတော့အချွဲတွေဖြစ်တယ်ပေါ့နော်အဲ့ဒီစဘာခင်းနေရရေတွေထိလို့ရေချိုးလို့ဟောဖြစ်ရင်လဲရေပြားဟောပါပေါ့နော်ဒီဖူးတွေဖိတ်နေအများကြီးပဲထွက်တယ်နောက်တစ်ခုကကြတော့ချောင်းဘေးမှာရှိတဲ့ရေကိုတောက်သုံးတာတို့ချိုးတော့ဖြစ်ရင်လဲအဲဘလို့ဖြစ်လဲဆိုဝမ်းပြဝမ်းရှော့တို့ရေမတက်ဘူးလေရေဘေးတင်ဆွရှောင်းတွေဟာစားတောက်ရေအပြင်ဆေးဝါးလဲလိုအပ်နေတယ်လို့ဆက်ရှောင်မျိုးသမီးတဦးကပြောပါတယ်။တချို့ခြေဝါးမှာကွင်းဆင်းပြီးတွေ့ရှိမှုရရေဘေးသေးဆက်ရှောင်ပြည်သူတွေဟာနေမကောင်းဖြစ်မှုတွေလည်းရှိနေတယ်လို့ကယန်းအမျိုးသမီးအဖွဲ့အစည်း KYWO ရဲ့တာဝန်ရှိသူတဦးကပြောဆိုထားပါတယ်။အဒီရေတွေပဲတုံးရတယ်ဒီရေပဲဖြတ်သွားဖြတ်လာအလုပ်ရတယ်ဆိုရင်တော့တေချာရဲကျွန်တော်တို့ရရန်ချင်းနေပါရတော့ဖြစ်မှာပဲပေါ့နော်အခုလည်းတချို့ကတော့ဒီရရန်ချင်းအဆင်တင်မဟုတ်ပဲနဲ့နေလို့တိတ်မကောင်းဘူးစရာမျိုးတွေတွေ့ရတဲ့အနေအထားမျိုးတွေတော့ရှိတယ်ပေါ့နော် KYWO ရဲ့စီရင်အရာရေဘေးတင့်မိုးပြဆွရှောင်းဦးရေ2000ကျော်ရှိနေပြီအရေပြားရာရာမှုအတွက်လိန်စေဆေးဝါးတွေပြင်တောက်ရီတက်စားနာရိခာနဲ့အမိုးအကာတွေလိုအပ်နေစေဖြစ်တယ်လို့ဆွရှောင်းကူညီသူတွေကပြောပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုတ်ချွခွင်းရဒေသစီဆိုင်မြို့နယ်ထဲကတိုက်ပွဲမှာတော့စစ်တုံးပန်းတယောက်ကိုအရှင်ဖတ်မိထားတယ်လို့ရှေ့တန်းမြေပြင်သတင်းအရင်းမြစ်တွေကသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကိုပြောပါတယ်ဒီအကြောင်းကိုတော့စမိုင်းကတင်ဆက်ပေးထားပါတယ်စီဆိုင်မြို့အရှိဘက်ကိုစစ်ကြောင်းထူလာတဲ့စစ်ကောက်စီတပ်နဲ့ပအုပ်အမျိုးသားလူမျိုးရေးတပ်မတော် PNLA တို့အကြားအကလာ7ရက်နေ့နယ်လက်ပိုင်းမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာစစ်တုံးပန်းတယောက်နဲ့အတူအလား3လောင်းME1 တလက် drone the zero ကိုတင်စီရမိထားတယ်လို့ပြောပါတယ်တိုက်ပွဲအတွင်းအရှင်ဖဲမိတဲ့စစ်တုပ်ပန်းကစစ်ကောက်စီရဲ့အမှုထံအပတ်စဉ်နဲ့ရွှေဘုံမြို့မှာစစ်တင်နဲ့တက်ခဲ့ပြီးနောက်စီဆိုင်မြို့ကိုအပုတ်ခံရသူဖြစ်တယ်လို့ BNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူခွန်ရဲရင်ကပြောပါတယ်ပြောရရင်တော့ဒါကဟိုတေသွင်းပို့လိုက်တာပဲပေါ့နော်အာနာယူမြောင်းလိုင်းကတေသွင်းပို့နေတဲ့အချိန်မှာကိုကမတီရှင်ဘူးဆိုရင်တော့ပန်းနံမှရမယ်လိမာမှရမယ်အဲ့တော့ကိုကအတင်းခေါ်လို့ပါသွားတာပဲဖြစ်ပေါ်တာဆွဲလို့ပါသွားတာပဲဖြစ်ဟိုခြေတန်းအပုတ်ခါရတဲ့အချိန်မှာဘဲပဲဖြစ်ပေါ့နော်ဘဲဘယ်လိုမျိုးအချိန်မှာဘဲဖြစ်ဖြစ်ဒေါ်နန်ကြီးတပ်ဖွဲ့တွေကိုစူးစမ်းပြီးတော့ဆက်တွယ်ပါဆက်တွယ်ရတာလည်းမခက်ခဲပါဘူးပြီးတော့မှဘက်ပြောင်းခေါ်လုံးပါလို့တိုက်တွန်းရှင်တယ်ကိုရဲ့အသက်ကိုတန်ဖိုးထားတယ်ကိုရဲ့မိသားစုကိုတံပိုးထားတယ်ဆိုရင်တော့အတ္တမကိုရှင်ခွာပြီးဓမ္မဘက်ကိုပြောင်းလဲရည်တည်ပါလို့ပြောရှင်ပါတယ်စစ်ကောင်စီဘက်ကအလောင်းသုံးလောင်းကို PNLA တပ်ဖွဲ့ဝင်တွေကမြေမြုပ်တကြူပြီးခဲ့ပြီးစစ်တုပ်ဘက်ကိုလူအခွင့်ရင်းနဲ့အညီထိမ့်သိမ်းထားတယ်လို့တာဝန်ရှိသူတွေကဆိုပါတယ်ဖမ်းမိထားတဲ့စစ်တုပ်ဘက်ကတော့ဘကူတိုင်းတဲကုံမြို့မှာနေထိုင်သူဖြစ်ပြီးစီဆိုင်မြို့ကိုရောက်ရှိတဲ့အချိန်ကစစ်တင်တဲ့တလနီပါပဲတက်ရောက်ခဲ့ရသူဖြစ်တယ်လို့စစ်ဆေးချက်တွေအရာသိရတယ်လို့ခွန်ရဲရန်ကပြောပါတယ်ဒီနောက်ပိုင်းအတင်းအဓမ္မအဆူဆောင်းတဲ့သူတို့အခေါ်ပဲအတင်းအဓမ္မအဆူဆောင်းတဲ့လူတွေလူတာတွေများတယ်နော်ပြီးတော့ဒီအိုနာကျူကန်တွေများလာတယ်ဆိုတာကဒီပြည်သူဟိုစီမူတဟောင်းတွေကိုပြန်တုံးနိုင်လာလဲဖြစ်နိုင်တယ်နောက်တစ်ခုကဒီအချင်းဆောင်တွေကဒီတည်တံ့ကြအချင်းသားတွေနောက်ပြီးတော့တတတကျွန်းနေကြည်ကြတဲ့လူတွေအဲ့လိုမျိုးတွေကိုမျိုးလုံးတစ်ခုခုပေးပြီးတော့မှဟိုစစ်မှုထိုင်ခိုင်းတာလည်းဖြစ်နိုင်ပါတယ်စစ်တုပ်ပန်းကိုမီးမြဲဆက်စေးမှုအရာတိုက်ပွဲအတွင်းအရက်သားတွေထိခိုက်စေလိုတဲ့ရည်ရွယ်ချက်နဲ့ရန်တန်းပစ်ခတ်တာအရက်သားတွေရဲ့အိမ်မှာဝင်ရောက်နေထိုင်တာမူရစ်စီတုံးဆွဲတာစတဲ့ပြစ်မှုတွေကိုကျူးလွန်ထားတယ်လို့ရှေ့တဲ့တပ်ဖွဲ့ဝင်တွေကပြောပါတယ်လက်တလောလွဲဆောင်ရအနောက်ဘက်စီဆိုင်မြို့အရှိဘက်မှာစစ်ကောက်စီရဲ့ချင်းမြတ်တက်ရင်ခမာယာ413 414တက်ရင်တွေကအင်အား400လောက်ကအရက်သားနီအေရီမှာဝင်ရောက်သက်ဆွဲထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။